ကျွန်တော်ကစလောက်ပညာရှင်တူဖြစ်တဲ့အတွက်ကျွန်တော်စလောက်လိုက်စင်တဲ့အခါမှာသူအငါးစုကငါတို့နေတဲ့ဒူလိုက်ကိုလိုချင်ကြတယ်ကြည်ကြည်ကြတယ်ဆိုတော့ကျွန်တော်ပြောရတယ်ဘုရားဒီဘီရွတ်တက်လိုက်ရဲ့ထုတ်လုပ်မှုအစီအစဉ်တွေကိုကျွန်တော်နှစ်သက်ကြတယ်လို့ယူဆတယ်ကြဒူငါးအနေနဲ့ကြည်ကြတယ်ဘဏ္ဍာဘောင်းစုံနောက်ကတည်င်းဘောင်းစုံလူမှုဘဝဘောင်းစုံနဲ့နိုင်ငံရေးအသိ ဒီအားကြီးထုတ်လို့ရတယ်ဖြစ်တဲ့အတွက်ဒီအားကြီးကကြိုက်နှစ်တက်မယ်လို့ကျွန်တော်ယုံကြည်တယ်။ဘာလို့ပြောစရာရှိလဲဆိုတော့ဟိုအရင်တော့ဟိုဒီဗီဗီကိုနားထောင်ဖို့ဆိုရှင်တနင်္ဂနွေနေ့တည့်ရက်ကိုစောင့်ရှောက်ပြီးတော့ဟိုကပိတ်တယ်လေးခိုးပြီးတော့နားထောင်ကြရတယ်။ဟိုလူပိတ်ဆိုင်မှာလည်းနားထောင်လို့မရလို့လို့လည်းနားထောင်လို့မရဘူး။အခုအချိန်လုံးကြတော့လို့လို့လည်းနားထောင်လို့ရတော့ဘောကွာ။အဲ
ခေပြန်အဲအဲ့ကိစ္စလေးတွေပါပါခေါ်လဲအဲ့ဒါအဲခေပြန်ကောက်ကြောင်းလေးတွေကောင်းတယ်နောက်ပြီးလူငယ်ကဏ္ဍလေးတွေကောင်းတယ်အဲ့ဒါလေးတွေနောက်ပြီးဒီပြည်ကဘာမှဒီဟိုနေမှာလဲလာပြီးရုံးဆိုင်တော့တရင်တော့လေးမြို့နိုင်မှာမြို့တိုင်းမှာဒီပြည်တရင်တော့လေးတွေရှိကြတဲ့ကြောင့်မြို့ပေါ်ကတရင်လေးတွေတချို့မတိရလေးကိုပြီးတော့ဆန်းအောင်နေမှာတိရတော့ဒါလေးကိုအရန်ကောင်းပါတယ်ဒီပြည်ရှိတာအင်းကြ
ဒီခံရသတင်းတွေကိုကဏ္ဍဘောင်းဆောင်ပေါ့ကဏ္ဍကျအပြင်ဟိုကျန်တဲ့အသိပညာတိုးပွားစီရန်နဲ့စဉ်းစားမြင်သာဖြစ်စီရန်နဲ့ဟာတွေကိုများများကဏ္ဍဘောင်းဆောင်လွှင့်နိုင်တော့ပို့ပြီးတော့အဆင်ပြေပါတယ်။ဒီစီကတော့အများကြီးကောင်းပါတယ်။ဘာလို့ဆိုတော့ဒီမဖွင့်ပြိုးတဲ့နိုင်ငံမှာပေါ့လေဖွင့်ပြိုးမှုတို့တွေရောမျက်စိမပွင့်နေတော့ပွင့်နေအောင်မှန်ကန်ကြည့်ကြရတဲ့သတင်းတွေကို ကျွန်တော်နားထောင်ရတယ်လေဒီလူကျွန်တော်ခုမှပြောဆိုလူငယ်ကဏ္ဍရှိတယ်ဗျာတီဗီဒီပရိတ်ရှိတယ်စီးပွားရေးကဏ္ဍရှိတယ်အဲဒုတ်ပြည်ဒုတ်မီကဏ္ဍရှိတယ်တော့ပြည်ဒီပီအပြည်သူပြည်သားတရင်သားဆိုတာရှိတယ်အဲ့မှဆိုလို့ရှိရင်ကျွန်တော်ကပြည်သူပြည်သားတရင်သားဆိုတော့ပို့ပြီးတော့နှိမ့်တဲ့တယ်ဘာဖြစ်လို့ဆိုတော့နိုင်ငံတော်ကဌာနဆိုင်ရာပုဂ္ဂိုလ်တွေကသူတို့မင်းတယောက်နေတဲ့လုတ်ပိ
ဒီကိစ္စကိုလည်းကျွန်တော်ခါရဲကိုဟိုလမ်းတက်ဝက်လောက်ကိုဖုံးသွားနေတယ်အဲ့တော့ကျွန်တော်စီပင်သားကနေဘာမှမလုပ်ဘူးနေလုပ်ပြင်းကမှာဒီတရင်သမားတွေကနေပြီးတော့ကျွန်တော်ဒီကိစ္စကိုတောင်းဆိုခဲ့ကြတော့အများဆုံးလာပြီးတော့လှုပ်ဆောင်ပေးတယ်အဲ့ဒီလိုကိစ္စမျိုးတွေကိုကျွန်တော်ကအားကြီးသဘောကျပါတယ်ခင်ဗျာငါနဲ့ပြေးပြီအဲ့တော့ကျွန်တော်တို့တင်းထန်တာဟုတ်လဲအများကြီးပြည်သူအနေနဲ့ဒီလ
ွက်လာတယ်။ကောင်းတဲ့အရာတွေကိုလည်းမြင်နိုင်တယ်၊စွမ်းနိုင်။အားကြောင့်မို့ဒီဗီဒီယိုကိုကျွန်တော်တို့ပြည်သူလူထုတဲ့နေရောကျွန်တော်နေတော့အားလုံးကျေးဇူးတင်ပါတယ်။